အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ကျမတို့လေ့လာမိကျမ်းပိုက်ကတော့ကပ္ပဦးကျမ်းအခန်းကြီး၁၇ပါအပိုင်ငယ်၁ထိုနောက်အဘရန်တီအတက်၉၉နှစ်ရှိတော့အခါထာဝရဘုရားတီအဘရန်အားထင်ရှားတော်မူ၍အရင်တစ်ခေါက်ဘုရားသခင်အဘရန်ကိုထင်ရှားတာကအခန်းကြီး၁၂အပိုင်ငယ်၇မှာပါ အာဘရန်ပထမတစ်ချိန်ခါနန်ပြည့်ရဲ့ရှိခင်အယက်ကိုရောက်တဲ့ချိန်မှာပါအဲ့ဒီချိန်တုန်းကအာဘရန်က၂၄နှစ်တုန်းကပါလွန်ခဲ့တဲ့၂၄နှစ်တုန်းကပါဒီတစ်ခေါက်လည်းဘုရားသခင်ကအာဘရန်ကိုထင်ရှားလိုက်ပြီးသူ့ကိုပြောလိုက်တယ်ငါဒီအနန္တတကုရှင်ဘုရားသခင်ဖြစ်၏အနန္တတကုရှင်ဆိုတာဘုရားသခင်မတတ်နိုင်တာဘာမှမရှိဘူးလို့ကိုစားပြုတ်တယ် ဖျားတခင်ကအကုန်တတ်နိုင်တယ်အကုန်အနိုင်ရတယ်ဖျားတခင်ကကောင်းကြီးတွေပေးတဲ့ဖျားလဲဖြစ်တယ်ငါဒီအနန္တတကုရှင်ဖျားတခင်ဖြစ်၏ငါရှိမှတွားလာ၍ဆုံးလင်းချင်းရှိလော့ငါရှိနိုင်အပြစ်မရှိအောင်ရှင်တန်ပါလို့အတိတ်ပဲရတယ်ဒါမှငါဤပဋိညာန်ကိုတင်းနစ်ငါပြုတ်မိတင့်ကိုအလွန်များပြားစီမိဟုမိန့်တော်မူ၏ အခန်းကြီး၁၅မှာဘုရားသခင်ကအာဘရန်ကိုခေါ်ဆောင်ပြီးဂျယ်ရီကိုကြည့်ခိုင်းလိုက်တယ်ပြီးတော့တင့်ရဲ့အမျိုးအနွယ်ကဂျယ်ထက်ပိုများမယ်လို့ပြောလိုက်တယ်အာဘရန်ကယုံလိုက်တယ်ဘုရားသခင်ကအာဘရန်ယုံတဲ့အတွက်ကြောင့်အာဘရန်ကိုဖြောင့်မတ်တော်သူဟုတတ်မှတ်လိုက်တယ်ပြီးတော့အာဘရန်နဲ့ပဋိညာန်ပြုတ်ခဲ့တယ်အခန်းကြီး၁၇မှာလည်းဘုရားသခင်ကအာဘရန်နဲ့ထပ်ပြီးပဋိညာန်ပြုတ်မလို့ ဒီပဋိညာန်ကအယေဖြားလီးတဲ့ပဋိညာန်ပါအပိုင်ငယ်၃အာဘရန်ကကြားလိုက်တာနဲ့ဘုရားသခင်ကိုထပ်ပြီးနာခံလိုက်တယ်အာဘရန်ဒီလည်းပြက်ဝုတ်လင်ဘုရားသခင်ကငါပြုတ်တော်ပဋိညာန်တီတင်၌ရှိ၏တင်ဒီလူမျိုးအများတို့၏အပဖြစ်လိမ့်မည်နောက်တပံတင်၏အမိကိုအာဘရန်ဟုမခေါ်ရ အာဘရန်ရဲ့အတိတ်ဘယ်ကမြင့်မြတ်တော်ဖခင်လို့အတိတ်ပဲရတယ်။ဘုရားသခင်ကသူ့ကိုတိုင်းပြည်ကြီးဖြစ်မယ်လို့ဂတိပေးခဲ့တယ်။တင်ဤအမိကိုအာဘရာဟံဟုခေါ်ရ၏။အာဘရာဟံရဲ့အတိတ်ဘယ်ကညှားစွာတော်တိုင်းပြည်ရဲ့ဖခင်လို့အတိတ်ပဲရတယ်။အာဘရန်ကမြင့်မြတ်တဲ့ဖခင်ကနေညှားစွာတော်တိုင်းပြည်ရဲ့ဖခင်အဖြစ်ပြောင်းလဲသွားတယ်။ သူရဲ့အမျိုးအနွယ်ကအလိုများပြားမယ်လို့ကိုစားပြုတ်တယ်။အရင်တုန်းကသူကတိုင်းပြည်ကြီးရဲ့ဖခင်ပဲဖြစ်တယ်။အခုသူကတိုင်းပြည်ကြီးရဲ့ဖခင်ပဲမဟုတ်ဘူး။ညှားစွာတော်တိုင်းပြည်ရဲ့ဖခင်ဖြစ်မှာပါ။အကြောင်းမူကားငါဒီတင့်ကိုညှားစွာတော်လူအမျိုးတို့၏အပအယာ၌ခံထားပြီ။ငါဒီတင့်ကိုအလွန်ပွားများစေမိ။တင်အားဖြင့်လူအမျိုးမျိုးတို့ကိုဖြစ်စေမိ။ တင်ဤအမျိုးအနွယ်၌လည်းရှင်ဘုရင်ဖြစ်ရကြလိမ့်မည်။ဖျားတခင်ကိုဂျေစုတင်တယ်။ဖျားတခင်ကအာဘရာဟံရဲ့အမျိုးအနွယ်ကိုခိုင်းမှထွားချိုင်းစေမယ်လို့ကိုစားပြုတ်တယ်။အပိုင်ငယ်ခုနှစ်ငါဒီတင်ဤဖျားတင်းနောက်၌တင့်အမျိုးအနွယ်ဤဖျားဖြစ်မည်ဟုတင်းနှင့်တင်ဤအမျိုးအနွယ်အစဉ်အဆက်တုန်၌ငါပဋိညာန်ကိုထာဝရပဋိညာန်ဖြစ်စေမည်။ ဖျားတခင်ကိုအရန်ဂျေစုတင်တယ်ဖျားတခင်ပြုတ်မိပဋိညာန်ကအာဘရာဟံရှင်တန်နေတဲ့အချိန်မှာပဲအတီးပြုတ်တာမဟုတ်ဘူးဖျားတခင်ကအာဘရာဟံကိုတင့်ရဲ့အမျိုးအနွယ်အစဉ်အဆက်နဲ့လဲငါပဋိညာန်ပြုတ်လိုက်တယ်သူတို့ကငါရဲ့ပြည်သူဖြစ်လိမ့်မယ်ငါလဲသူတို့ရဲ့ဖျားဖြစ်လိမ့်မယ်လို့ပြောလိုက်တယ်အပိုင်ငယ်ရှစ် ဒင်ဒီယခုဧည့်သည်ဖြစ်၍နေတော်ပြီးသည်ဟုသောခါနန်ပြည်တလျှောက်လုံးကိုတင်အားလကောင်းတင်းနောက်၌တင်းဤအမျိုးအနွယ်အားလကောင်းအစဉ်အမြဲအပိုင်ပေးမိသူတို့ဤဖျားလဲငါဖြစ်မိဟုမိမ့်မွက်တော်မူ၏ဒီအခန်းကြီး၁၇ရဲ့ပဋိညာန်ကအခန်းကြီး၁၃နဲ့အခန်းကြီး၁၅မှာဖျားတခင်အာဘရန်ကိုဂတိပေးခဲ့တဲ့စကားကိုကြန့်ခိုင်လိုက်တာပါ ဒါပေမဲ့ဒီတစ်ခေါက်ကဘုရားသခင်ကတဆင့်ထတ်တိုးပြီးပြောလိုက်တယ်။ငါကတင့်အမျိုးအနွယ်အစဉ်အဆက်ရဲ့ဘုရားသခင်လည်းဖြစ်လိမ့်မယ်လို့ပြောလိုက်တယ်။အပိုင်ငယ်ကိုတပံဘုရားသခင်ကတို့ဖြစ်၍တင်းနှင့်တကွတင်းနောက်၌
丁一恩牛恩软，一心一色斗地，我一不地念过，上少亚家米。我丁斗也讨我那皮亚的钱吃不着，丁斗个不地念过，被路上少亚没收了个。阿伯爷的事，丁恁的瓜，丁闹奶，丁一恩牛恩软地，我是嘛上少亚的，我一不地念父母个。天都转大要家带阿爷片里明格拉古看亚米阿爷片里明格拉耶母亲阿爹白家要家耶林英家耶阿大丁古撇清楼阿爹白亚的阿拜年十日阿爷片里明格拉地阿念天都表到不地年以勒克纳得地撇亚雷尼皮亚的亲家阿伯拉罕呢，都要应他家要家阿先阿婶呢，不地年丢门路，地不地年家阿爷偏离了吧？都都要姑婆妈不地年丢的得得死死了吧？阿伯爷孙呢，听到阿牛阿先阿婶都来，他要家带，哥爷奶搬到独居室，哥阿牛不好，他把阿牛打奶，我呢回到独居室。阿丹事业妙人，阿爷偏离明格拉古看亚米，哥爷奶搬到独，哥我呢回到独地，阿爷偏离明格拉古看亚米，我不地年来，听到伊阿达奶，他我那不地年起来米。阿爷偏不离，阿爷偏离明格拉古，没看到大要家古，独伊阿牛马被驯亚伊，偷独地，我不地年古偏离庇护。阿伯拉罕阿命到母意，阿因东个皮亚的亲家加伊那个得地的苦悲来的，都娘都个格勒啥么钱能破得着吧？喏，阿克耶伦莫比那皮亚的亲家得单片得地悲来的，皮亚的亲家地罗个个耶伦莫千片，他们这是一段不老个地悲来的吧？阿库皮亚的亲家阿伯拉罕呢，都要阿牛阿女接到要家带过，都都过婆妈阿土的片，都都过苗婆子的，要家也另应个阿婆妈阿爷家里头得地表示的，得改变阿对白事的，阿那个八姑姑啥表达嘞？阿个月阿南达的个性个，阿肉个滴路没上上开眼，滴路钢筋没掰开眼。我都过牛婆奶的酸盐没白开眼，我都个阿牛阿女没洗奶倒不如过啥表的。大将阿爷偏离到要家个爸妈娃抓下没洗吧不？底下对个偏的亲个拉拉吧，偏的亲也个地道对吧？阿伯爷十里嘛跑遍他大个，阿个月阿爷偏没离路到要家哈，注意阿牛嘛本身看下嘛吧。地白新叶地白个偏僻的路，地白亚的，那边偏来的吧？不地人丢的钱袋嘛，不地人丢的德瑞山谷，阿因得亚嘛吧？地德瑞山谷阿来个呢，那边快来比闹，比那片谷他来的，比到不地人丢的那乌那片个，地阿地讲德瑞山叶阿来嘛谷偏焦亚嘛吧？苏罗钦大哥，百度个不地人谷没上少人。地德瑞森路边那边接看亚美路古啥表的，地亚嘛吧。大将白杜家我不地人古接看人，地偏也没人阿对白个，偏西来的路阿对白亚的。白杜家我呢阿伯拉罕，比多阿伯拉罕也阿牛阿女偏多要家呢，丢开多阿爷偏离不地人古偏西来人，杜家杜伊阿牛嘛白姓亚嘛吧。阿伯爷孙啊，得盼皮亚的亲家，定义没有三爷古母家，三爷胡多阿米片没烤呀，三拉胡多阿米片烤呀伊。三爷呢，三拉也得白个阿嘟嘟巴呗，没得米了阿得白呀的，都也三龙个没嘟白咩，都也阿得白个阿嘟嘟巴呗，三拉也阿得大个阿得都漂亮呀没了，古啥表的。阿伯爷十巧，都过阿刚子背月，都阿片来，等阿大哥背米。阿个先生都过刚子背月，都的路阿苗苗劈来米，都伊阿苗阿女奶来，阿比比到身边劈阿家来米户。阿伯罕阿没到母意，
ဖျားတခင်ကအဗရာဟံကိုပဲကောင်းချီးပေးတာမဟုတ်ဘူးဆာရာကိုလည်းကောင်းချီးပေးမလို့ပါဆာရာကတားမရှိမှန်းကျွန်တော်တို့မတို့တည်တယ်ဒါပေမဲ့ဖျားတခင်ကဂတိပေးလိုက်တယ်ဆာရာကိုလည်းငါတားပွားစီမှာပါပြီးတော့အခုနတင်ခံယူထားတဲ့ကောင်းချီးတွေဟာတင်နဲ့ဆာရာကအတူခံစားရမှာပါလို့ဖျားတခင်ကအဗရာဟံကိုပြောလိုက်တယ်အဗရာဟံကသူ့ရဲ့စနီးတားပွားမယ်ဆိုတဲ့တည်င်းကိုကြားလိုက်တဲ့ချိန်မှာထိုအခါအဗရာဟံတီပြဲ့ဝုတ်လျက်သူကငကိုကတဲ့ကပြဲ့ဝုတ်ထားတာပါပြီးတော့အတက်တရာရှိတော်ဒူတီတားကိုရလိုက်မီလောအတက်90ရှိတော်ဇာရာတီတားကိုပွားလိုက်မီလောဟုရဲ့လျက်စိတ်နှလုံးထဲမှာအောက်မိတ်ပြီးလျင်အဲ့ဒါကဘာကိုဆိုလိုချင်တာလဲဆာရာကွယ်လွန်ပြီးနောက်မှာလဲအဗရာဟံကမိမထပ်ယူပြီးဓာတ်တွေရှိခဲ့တာကိုကျွန်တော်တို့တွေ့ရတယ်။ပြီးတော့အခန်းကြီး7စနစ်မှာလဲကျွန်တော်တို့ဖော်ပြပြီးသားပါ။အဗရာဟံရဲ့ဖခင်ဒေယကအဗရာဟံကိုရလိုက်တဲ့ချိန်မှာဒေယရဲ့အသက်က130နှစ်ပါ။ဒါကြောင့်အဗရာဟံရဲ့ဒါကဆာရာကြောင့်ပါ။ဆာရာကတားပွားနိုင်မယ်ဆိုရင်စောစောကလေးကပွားပြီးအခုအသက်90တောင်ရှိပြီဘယ်လိုလုပ်ပြီးတားပွားနိုင်မှာလဲလို့အဗရာဟံထင်တယ်။ဒါကြောင့်အဗရာဟံကအိရှမေလာတီရှေ့တော်၌အသက်ရှင်ပါစေတော်ဟုဖျားတခင်ကိုရှောက်တော်အခါအဗရာဟံဆိုလိုချင်တာကဖျားတခင်အဲ့ဒီလောက်ထိအလုံမရှုံနဲ့တော့ကျွန်ုပ်မှအိရှမေလာရှိပြီအခု73နှစ်ရောက်နေပြီအိရှမေလာတာရှေ့တော်၌အသက်ရှင်ပါစေပါဒီလိုလဲဖျားတခင်ကျွန်ုပ်ကိုပေးတဲ့ဂတိနဲ့ကောင်းကြီးလဲဖြစ်မြောက်တာပဲအိရှမေလာရဲ့အတိတ်ဘယ်ကဖျားတခင်ကြားပြီလို့အတိတ်ဘယ်ရတယ်ဘာကိုကိုစားပြုတ်တယ်လဲတကယ်ပဲအတိတ်ဘယ်ရှိတယ်ဆိုလိုချင်တာကအဗရာဟံရဲ့တဲ့အတန်အဗရာဟံစိတ်ထဲကပြောတဲ့အတန်အဗရာဟံအခုဖျားတခင်ကိုပြောတဲ့ဟာတွေဖျားတခင်ကြားတယ်လို့ကိုစားပြုတ်တယ်။အပိုက်ငယ်ဆက်ကိုဖျားတခင်ကတင်းဤမယာဇာရာတီတင်းအားတားကိုပွားလိုက်မီထိုတားကိုလည်းဤဆက်အမိဖြင့်မဲ့ရမီ။ဤဆက်ရဲ့အတိတ်ဘယ်ကတူရဲတယ်လို့အတိတ်ဘယ်ရတယ်။သူကယောက်ျားတူပါမိန်းမတူမဟုတ်ဘူး။ဆိုလိုချင်တာကအဗရာဟံရဲ့ဒါကိုဖျားတခင်ကြားတယ်လို့ဆိုလိုတာပါ။ဒါကြောင့်ဆာရာကတစ်နဲ့တားပွားမှာပါ။ပြီးတော့သူ့နာမည်ကိုဒူရဲတယ်လို့မဲ့ရမယ်။ဒူနိုင်၎င်းသူ့နောက်မှဒူဤအမျိုးအနွယ်နိုင်၎င်းငါဤပဋိညာကိုသာဝရပဋိညာဖြစ်စေမည်။အဲ့ဒီဒူကဤဆက်ကိုညွန်းတာပါ။ပြီးတော့အိရှမေလာအမှု၌ကတင်းဤစကားကိုငါနားထောင်၏အဗရာဟံတင်းအိရှမေလာကိုချစ်မှန်းငါတည်တယ်တင်းသူနဲ့73နှစ်တောင်အတူနေထိုင်ခဲ့ပြီဒီ73နှစ်အတွင်းမှာတင်းကသူဟာတင်းရဲ့အမွေခံဖြစ်မယ်လို့မြင်နေတယ်တင်းသူ့ကိုချစ်မှန်းငါတည်တယ်ဒါကြောင့်အိရှမေလာကိုလည်းငါမမေ့ဘူးသူ့ကိုငါကောင်းကြီးပေး၏တုအနွယ်ကိုတိုးပွားစေ၍တုကိုအလွန်များပြားစေမိတူတီမင်းသား12ပါးတုတ်ဤအပဖြစ်လိမ့်မည်ကြီးတော်လူမျိုးဖြစ်စေခြင်းငါလည်းငါပြုမည်အရင်တုန်းကတင့်ကိုတိုင်းပီကြီးဖြစ်စေမယ်လို့ငါကောင်းကြီးပေးခဲ့တဲ့အိရှမေလာကိုလည်းငါမပစ်ပယ်ပါဘူးတုကိုလည်းငါတိုင်းပီကြီးဖြစ်စေမှာပါအပိုက်ငယ်21တို့တော်လဲနောင်နှစ်ချင်းချက်တော်အချိန်တွင်ဆာရာတီတင်အားပွားလက်တန့်တော်တားဤဆက်၌ငါဤပဋိညာကိုငါတီစေမည်ဟုမိန့်တော်မူပြီးလင်ဖျားတခင်ကထပ်ပြီးအတိပေးလိုက်တယ်အဗရာဟံတင့်ရဲ့အကြံအစီကပီငါရဲ့အကြံစီကအေပါလူကအငဲတီလိုပါပဲလူကဖျားတခင်ပေးတဲ့ဂတိဟာအယံမြင့်တယ်မဖြစ်နိုင်ဘူးလို့ထင်တတ်ကြတယ်။ကိုတော့နေပါစေတော့အိရှမေလာရှင်တန်နေရင်ရပြီ။ပြီးအကျံဆိုရင်ရပြီ။ကိုတော့အကျွန်ုပ်ကိုအဲ့ဒီလောက်ထိကောင်းကြီးမပေးနဲ့တော့ဒီလောက်ဆိုတော့ပါပြီ။ကျွန်တော်ကျမတို့လည်းအဲ့ဒီလိုပဲဘုရားသခင်ကိုညင်းပွားတတ်တယ်။ဘုရားသခင်ကျွန်တော်ကျမတို့အပေါ်၌ပိုကောင်းတဲ့အကျံအစီတွေဖြစ်မြောက်စေလိုတာကိုကျွန်တော်ကျမတို့မလိုလားကြဘူး။
ဒါပေမဲ့ဘုရားသခင်ကမရဘူးငါ့ရဲ့အေအကျဉ်စီကိုဖျက်မြောက်စေမှာပါအပိုင်ငယ်20နှစ်မိမ့်ွက်တော်မူတန်ငင်း၍ဘုရားသခင်တည်အဗြဟံထံမှတကြွတော်မူ၏ဘုရားသခင်ကစကားပြောပြီးတာနဲ့အပေါ်တက်သွားပြီးအာဗြဟံကိုမြေကြီးပေါ်မှာထားခဲ့ပြီးအာဗြဟံကဘုရားသခင်ရဲ့စကားကိုယုံလာမယုံဘူးလားဆိုတာကိုပဲစောင့်ကြည့်ရတော့မယ် ဖျားတခင်ကတကယ်ပဲဆာရာကိုတားပွားစေမှလားဆိုတာကိုအာဗြဟံကယုံကြည်တော့စိတ်ဖြင့်ကိစ္စနှစ်ခုကိုလက်ခံရမှာပါ။နံပါတ်1ကသူချစ်တဲ့အိရှမေလကသူ့ရဲ့အမွေကိုဆက်ခံမိသူမဟုတ်ဘူးဆိုတာကိုပါ။နံပါတ်2ကဖျားတခင်ကအသက်60ရှိသောဆာရာကိုတားပွားစေပြီးသူ့နာမည်ကိုဣဇက်ဟုခေါ်ရမယ်ပြီးတော့ သူကပဲအမွေခံရမိသူဖြစ်တယ်ဆိုတာကိုပါဒီကိစ္စနှစ်ခုကအာဗြဟံကပဲဆုံးဖြတ်ရမှာပါဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကထွက်ခွာသွားပြီးစင်ပေါ်မှာအာဗြဟံတယောက်တည်းပဲကြံခဲ့တယ်သူပဲဆုံးဖြတ်ရတော့မယ်ယုံလားမယုံဘူးလားဆိုတာကိုပါအပိုင်ငယ်23အာဗြဟံတီလဲတားအိရှမေလမှာစ၍ကိုအိမ်၌ဘွားတော်သူအပေါင်း ကိုငွေနဲ့ဝဲတော်သူအပေါင်းတီးဟူသောအာဗြဟံအိမ်နှင့်ဆိုင်သောယောက်ျားအပေါင်းတို့ကိုယူ၍ဖျားသခင်မိန့်တော်မူသည့်အတိုင်တနေ့ချင်းတွင်အယေဖျားလီးမင်္ဂလာကိုပေးလေ၏အဲ့ဒီတစ်ချက်ပဲအာဗြဟံကဖြောက်မတ်တော်သူဟုတတ်မှတ်ခံရတော်တစ်ချက်ပါအာဗြဟံကကျွန်တော်ကျွန်မတို့နဲ့မတူဘူးသူမှအားနည်းချက်များတယ်ယုံကြည်တော့စိတ်မလုံလောက်ဘူးဘာဖြစ်လို့လဲဆိုတော့ သူကအများအားဖြင့်ဘီအကျဉ်အစီကိုပဲတုံးတက်တယ်ဖျားသခင်ကိုပဲကူညီခြင်းတယ်ဖျားသခင်ရဲ့ဂတိတော်ဖျက်မြောက်ဖို့အတွက်ပါဒါပေမဲ့ဖျားသခင်လည်းအမြဲပဲအာဗြဟံကိုဒီလိုမဟုတ်ဘူးဒီလိုပါဆိုပြီးလမ်းညွန်တတ်တယ်ဖျားသခင်လမ်းညွန်လိုက်တာနဲ့အာဗြဟံကအမြဲလိုလိုယုံကြည်တယ်ဒီတစ်ချက်ကအာဗြဟံကယုံကြည်ခြင်းရဲ့ဖခင်ဖြစ်ရခြင်းရဲ့အကြောင်းအရင်းပါ ဘာဖြစ်လို့လဲဆိုတော့ဘုရားသခင်သူ့ကိုပြောတဲ့ကိစ္စတွေကလူသားတွေမယုံနိုင်တဲ့ကိစ္စတွေမို့လို့ပါပြီးတော့အာဗြဟံရဲ့အတွေးအခေါ်နဲ့လဲလုံးဝမတူတဲ့အတွက်ကြောင့်ပါဒါပေမဲ့အာဗြဟံကဘုရားသခင်သူ့ကိုသင်ပြလိုက်တာနဲ့ပြုပြင်လိုက်တာနဲ့သူကချက်ချင်းယုံကြည်ပြီးချက်ချင်းလိုက်လျှောက်တယ်ဘုရားသခင်ထွက်ခွာသွားတဲ့နေ့ကပဲ သူကသူ့ရဲ့အိမ်ထဲကရှိတဲ့ယောက်ျားတွေကိုအယေဖျားလီးမင်္ဂလာခံစေတယ်အပိုင်ငယ်24အာဗြဟံတီကိုယ်တိုင်အယေဖျားလီးမင်္ဂလာခံတော်အခါအသက်60နှစ်ရှိ၏အာဗြဟံကအသက်60နှစ်တောင်ရောက်ပြီးအယေဖျားလီးမင်္ဂလာခံနေသေးတယ်တကယ်နာမှာပဲဒါပေမဲ့သူကလူလားတယ်တားအိရှမေလာတီအယေဖျားလီးမင်္ဂလာကိုခံတော်အခါ အတက်16နှစ်ရှိ၏အပိုင်ငယ်26တနေ့ချင်းတွင်အာဗြဟံနှင့်တားအိရှမေလာတီအယေဖျားလီးမင်္ဂလာကိုခံလေ၏သူ၏အိမ်၌ပွားတော်သူတပန်းအညိုးသားနိုင်သူ၏ငွေနှင့်ဝဲတော်သူသူ၏အိမ်နှင့်ဆိုင်သောယောက်ျားအပေါင်းတို့သည်သူနှင့်အတူအယေဖျားလီးမင်္ဂလာကိုခံကြလေ၏အာဗြဟံကယုံကြည်သောစိတ်ဖြင့် တည်ဆုံးဖြတ်ချက်ကိုချလိုက်တယ်။နံပါတ်1ဒုကဖျားသခင်ကိုနာခံတယ်။သူဣရှမေလကိုချစ်ပေမဲ့ဣရှမေလကအငွေခံရမိသူမဟုတ်မှန်သူလက်ခံခဲ့တယ်။နံပါတ်2ဒုကအပြုတ်အမူဖြင့်ဇာရာတားပွားမှာကိုသူယုံကြည်လိုက်တယ်။ပြီးတော့ဖျားသခင်ကသူ့ရဲ့ပတိညာအယေဖျားလီးပတိညာကိုတည်ပြီး အာဗြဟံရဲ့အမျိုးအနွယ်အစဉ်အဆက်ရဲ့ဖျားဖြစ်မယ်ဆိုတာကိုအာဗြဟံယုံကြည်တယ်။ဒါကအာဗြဟံကသူ့ရဲ့ယုံကြည်ခြင်းကိုထင်ပြနေတာပါ။အားလုံးပဲဆုတောင်းကြရအောင်။အပဖျားသခင်အများအားဖြင့်ဒါသမီးတို့ကတရားတွေအများကြီးနားခံခဲ့ပေမဲ့ချက်ချင်းမလိုက်လျှောက်ခဲ့ဘူး။အာဗြဟံကဒါသမီးတို့လိုပဲမပြည့်စုံဘူးအားနေတယ်။ တူပါတာသူရှောက်တွေးတတ်တယ်တခါတလေဖျားသခင်ရဲ့ရှေ့မှာပြေးနေတတ်တယ်ဒါပေမဲ့ဖျားသခင်ကသူ့ကိုထင်ပြလိုက်တိုင်းပြုတ်ပြင်လိုက်တိုင်းလမ်းညွန်လိုက်တိုင်းသူကချက်ချင်းပဲယုံကြည်လိုက်တယ်
ချင်းပဲလိုက်လျှောက်လိုက်တယ်ချက်ချင်းပဲနာခံလိုက်တယ်ဒါကကိုတော်ကတားသမီးတို့ကိုတင်ယူစီလိုတော့တင်ခန်းစာပါကိုတော်တားသမီးတို့ကိုအဗရာဟံကဲ့သို့တရားနာခံပြီးချက်ချင်းလိုက်လျှောက်နိုင်အောင်မှစတော်မူပါသခင်ယေရှုနာမဖြင့်ဆုတောင်းတော်မူပါ၏အာမင်အားလုံးပဲဘုရားသခင်ကောင်းချီးပေးပါစေ